အားလုံးပဲမင်္ဂလာပါကျွန်တော် special follow channel မှာပွဲကြိုသုံးသက်ချက်တွေရေးသားနေတဲ့ကိုရိပ်ဖြစ်ပါတယ်လက်ရှိဒီနေ့ညမှာတော့ final ပွဲ EFL က final ပွဲပေါ့နော် Arsenal နဲ့ Man City ထိပ်တိုက်တွေ့ဆုံတဲ့ပွဲတွေမှာဒီပွဲတွေမှာလိုအပ်တဲ့အချက်လက်လေးရှိတယ်လို့ကျွန်တော်အနေနဲ့ဒီပွဲတွေမှာဘာလို့အားပေးတင်လဲဘယ်အသင်းကပို့ပြီးတော့ strong နိုင်လဲဆိုတော့အသေးချာလေးသုံးသပ်ပေးသွားပါမယ်ဒီနှစ်သင်းထိပ်တိုက်တွေ့ဆုံမှု2000နှစ်နောက်ပိုင်းကပြန်ကြည့်မယ်ဆိုရင်တော့ပြိုင်ပွဲတွင်ကစားခဲ့တဲ့58ပွဲတိရှိတယ်ဒီနေရာမှာ Arsenal ပွဲ20နိုင်နဲ့73ပွဲတည်ရင်နဲ့ Man City က24ပွဲနိုင်ထားတယ်ဆိုတော့လက်ရှိ EFL ကမှာဒီနှစ်သင်းထိပ်တိုက်တွေ့ဆုံမှုအဆင့်လာလေးရှိရဗျအဲ့ဒါက9ချိန်အဲ့ဒီ9ချိန်မှာပြန်ကြည့်မယ်ဆိုရင် Man City အနေနဲ့4ချိန်နိုင်ထားပြီးတော့ Arsenal အနေနဲ့1ချိန်ပဲနိုင်ခဲ့တယ်ဒါပေမဲ့အဲ့ဒီ9ချိန်စလုံးကိုကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင်Arsenal ကအောက်စီးတန်းနေပြီဖြစ်ခဲ့ပြီးတော့လက်ရှိဒီပွဲမှာထိပ်တိုက်တွေ့ဆုံမှုပိုင်းတွေမှာပြန်ကြည့်မယ်ဆိုရင် Arsenal ကဒီပွဲတွေမှာပထမဦးဆုံးချိန် Man City ကိုကြေးကြောပေးတဲ့ပွဲတွေများဒီ EFL မှာဆိုတော့နီးပြချင်းထိပ်တိုက်တွေ့ဆုံမှုပိုင်းနဲ့ Arteta အနေနဲ့ဒီ Guardiola နဲ့ထိပ်တိုက်တွေ့ဆုံမှုပိုင်းတွေမှာတော့တိတ်ပြီးတော့အသာရခဲ့တာမျိုးတော့မဟုတ်ဘူးနီးပြချင်းထိပ်တိုက်တွေ့ဆုံမှုဆိုရင်15ပွဲရှိတယ် Arteta က4ပွဲနိုင်တယ်3ပွဲတည်နေ10ပွဲ Guardiola ပြန်နိုင်ထားတယ်Arsenal နီးပြ Arteta အနေနဲ့လည်းသူနီးပြပေါ်မှာ Man City နဲ့ထိပ်တိုက်တွေ့ဆုံခဲ့တဲ့ပွဲတွေကလည်းအဲ့ဒီ15ပွဲပဲရှိတယ် Guardiola အနေနဲ့ပြန်ကြည့်မယ်ဆိုရင်တော့သူနီးပြဘွားတစ်လျှောက်လုံးမှာ Arsenal နဲ့ထိပ်တိုက်တွေ့ဆုံမှု33ပွဲရှိခဲ့တယ်ပွဲ20နိုင်တယ်6ပွဲတည်နေ9ပွဲရှုံးထားတယ်လက်ရှိလူစင်းပိုင်းမှာပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်ဒီနေ့ညမှာ Man City ရဲ့ခံစစ်ပိုင်းကိုတိတ်မကြိုက်ဘူးဗျာဘာလို့လဲဆိုတော့အဓိကကစားသမားတွေဖြစ်တဲ့ Gay နဲ့ Givardi ရောမပါနိုင်တာက Arsenal ရဲ့တိုက်စစ်ကိုပွဲချိန်ပြထိမှုဆိုတာတော့မလွယ်ဘူး Jonathan မှာကတော့တကယ်ကောင်းတဲ့ဂိုးသမားဆိုပေမဲ့ကျွန်တော်ကတော့ပွဲချိန်ပြထိမှုဆိုတာကတော့ Arsenal ရဲ့လက်ရှိတိုက်စစ်ပိုင်းကိုထိန်းချုပ်ဖို့တော်တော်လေးခက်ခဲမယ်လို့ထင်တယ်ဗျ Arsenal ကိုပြန်ကြည့်ပြမယ် Arsenal ကလက်ရှိကစားအပိုင်းတွေမှာတော်တော်လေးကောင်းနေဗျနောက်ဆုံးပွဲနဲ့10မှာဆို14ပွဲနိုင်တယ်5ပွဲတည်နေတပွဲပဲရှုံးခဲ့တယ်ရှုံးခဲ့တဲ့တပွဲက Man U 2-3နဲ့အဲ့တပွဲပဲရှိတယ်တိုက်စစ်ပိုင်းကဂိုးမရခဲ့တဲ့ပွဲတင်ဆိုတာလည်းမရှိသလောက်ဖြစ်တယ်ဆိုတော့ Arsenal ဒီရာဒီအိမ်ဝင်လုံးနိုင်ဆိုတော်တော်လေးကောင်းတယ်သူနောက်ဆုံးဂိုးမရခဲ့တဲ့ပွဲတင်တွေက Liverpool နဲ့ Premier League ပွဲတင်ရဲ့ Nottingham နဲ့အဝေးကွင်းမှာတွားကစားခဲ့တဲ့ Premier League အဲ့ဒီနောက်ပိုင်းကာလတွေပြန်ကြည့်မယ်ဆိုရင် Arsenal အနေနဲ့အိမ်ကွင်းမှာပဲဖြစ်ဖြစ်အဝေးကွင်းမှာပဲဖြစ်ဖြစ်ဂျားကွင်းမှာပဲဖြစ်ဖြစ်တပွဲအနေဆုံးတကိုးသွင်းထားနိုင်တဲ့တိုက်စစ်ပိုင်းကိုပိုင်ဆိုင်ထားတယ်လက်ရှိ Man City ကတော့နောက်ဆုံးပြိုင်ပွဲစုံ9ပွဲမှာဆိုရင်တပွဲပဲနိုင်ခဲ့တယ် Newcastle 1-3နဲ့ Nottingham တေးကြတယ် Real Madrid 3-3နဲ့ရှုံးတယ် West Ham ကိုတေးကြတယ်ဒီနေရာမှာ Real Madrid ကိုနောက်ဆုံး 1-2 နဲ့ပြန်ရှုံးထားတယ်ခံစစ်ပိုင်းအနေနဲ့ပြန်ကြည့်ပြန်ရင်လည်း Man City အနေနဲ့နောက်ဆုံး9ပွဲစလုံးခံစစ်ကဂိုးပေးထားတယ်အဓိကကစားသမားတွေဖြစ်တဲ့ DK တို့ Givardi တို့မပါနိုင်တဲ့အနေအထားတစ်ခုမှာကျွန်တော်ကတော့ဒီပွဲစဉ်မှာတိတ်ပြီးတော့ Man City အတွက်လွယ်ကူမဲ့အနေအထားမျိုးမှာမရှိဘူးနောက်တစ်ချက်ဗျ Man City ကဒီရာသီမှာကြေးရအရင်အောင်လုံးကောင်းနေတဲ့အသင်းမျိုးတွေမှာမပါဘူးဗျဘာလို့လဲဆိုတော့နောက်ဆုံးပွဲ20မှာဆိုရင်သူ့အနေနဲ့17ပွဲပဲနိုင်တယ်9ပွဲတည်နေ4ပွဲရှုံးထားတယ်ခံစစ်ကလည်းအဲ့လောက်ဒီကလင်းရှိရတဲ့ပွဲတွေမျိုးဆိုတာနည်းနည်းခက်ရှားရှားရလို့ပြောလို့ရတယ်ကျွန်တော်ကတော့ဒီပွဲတွေမှာအားပေးမယ်ဆိုရင်တော့ Arsenal ကိုအားပေးတဲ့နဲ့EFL ကထိပ်တိုက်တွေ့ဆုံမှုပိုင်းမှာပြန်ကြည့်ပြန်တော့လေပထမဦးဆုံးချိန်အပေါ်ကြီး level 30လက်ရှိ 0.25 ဖြစ်နေတဲ့အနေအထားတစ်ခုမှာတော့ကျွန်တော်ကတော့မိနစ်90တွင် Arsenal မရှုံးနိုင်ဘူးလို့ထင်တယ်လက်ရှိ Arsenal ရဲ့ဒဏ်ပြဿနာပိုင်းမှာတော့ Merino နဲ့ကျွန်တော်တို့ဒီ Odegaard လောက်ပဲထောက်ပြရရှိတယ်ကျန်တာကတော့အဆင်ပြေတယ်ပြောရမယ်ဆိုရင်လက်ရှိကစားဟန်ပိုင်းကတော့ Arsenal အနေနဲ့Man City ကိုအကောင်းဆုံးတုံ့ပြန်နိုင်မယ်လို့ထင်တယ်ဗျ။နေပြချင်းထိပ်တိုက်တွေ့ဆုံမှုအစင်လာပိုင်း EFF ကတ်တွေမှာထိပ်တိုက်တွေ့ဆုံမှုပိုင်းတွေမှာတော့ Arsenal အသာမရခဲ့ဘူး။ဒါပေမဲ့ဒီပွဲကပထမဦးဆုံးချိန်6ပွဲမြောက်မှာ Arsenal အပေါ်စီးဖြစ်နေတာကိုကျွန်တော်တို့တဝူတဲ့အမြင်အရဆိုကျွန်တော်စိတ်ဝင်စားတဲ့ပွဲတွေမှာကျွန်တော်ကမိနစ်90တွင် Arsenal မရှုံးနိုင်တဲ့အတွက် level 30ရင်းပြီးတော့ Arsenal body ကိုပဲရွေးချယ်ထားပါတယ်။အားလုံးကျေးဇူးတင်ပါတယ်ဗျ။နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါဦးမယ်။